Get off your high horse. Get off your high horse, Richie. Get off your high horse. Get off your high horse. Get off your high horse. မြင်းမြင့်ကြီးပေါ်ကနေဆင်းမှာဘာကိုပြောရလဲ is an informal idiom that means telling someone to stop acting superior or arrogant. In other words, stop thinking you are better than others and to be more humble. ဘလို့ချိန်ဒီမှာသုံးတာလဲဆိုတော့ဒီ expression ကိုမကြာခဏ English movie တွေထဲမှာတွေ့ရတယ်။သူကဘာပြောရလဲဆိုရင်ကိုအရန်ထင်ကြီးနေတဲ့အခါမျိုးမှာတစ်ဖက်သားအပေါ်မှာကိုကပဲပိုတော်တယ်ပိုတက်တယ်အမြဲတမ်းမှန်တယ်လို့ proud ဖြစ်နေတဲ့သူမျိုးတွေကိုတစ်ဖက်ကမာမာနတွေကို short နော်ကိုယ့်ရဲ့မာမာနတွေထင်ကြီးနေတာတွေကို short လို့ပြောတဲ့အခါမှာဒီ expression ကိုသုံးပါတယ်။အဲ့တော့ဥပမာအနေနဲ့ပေးရမယ်ဆိုရင် You need to get off your high horse and admit your mistake. ကိုအထင်ကြီးနေတာတွေမာမာနတွေကို short ပြီးတော့ကိုယ့်ရဲ့အဖြစ်ကိုဝန်ခံဖို့လိုတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဒုတိယဥပမာအနေနဲ့ If you want people to like you, you need to get off your high horse and listen to their opinions. If you want people to like you, you need to get off your high horse and listen to their opinions. မင်းလူများတွေရဲ့သဘောကျမှုကိုခံကျင်နေဆိုရင်မင်းကိုသူများတွေသဘောကျစေခြင်းနဲ့ဆိုရင်မင်းကိုအထင်ကြီးနေတာတွေမန်တက်နေတာတွေရှော့ပြီးတော့တစ်ဖက်သားရဲ့အမြင်ကိုလည်းနားထောင်ပေးဖို့လိုတယ်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ် dialogue လေးတစ်ခုကိုနားထောင်ကြည့်အောင်နော် A ကပြောတယ် Hey, I never make mistake like you do. ငါနေလို့တဲ့အမှားမျိုးငါဘယ်တော့မှမလုပ်ဘူးနော် B ကပြောတယ် Do you? ဟုတ်လို့လား Get off your high horse. Nobody is perfect. ကိုအထင်ကြီးနေရတယ်ရှော့အောင်ဘူးမှ perfect မဖြစ်ဘူးဒါဒီလိုမျိုးပြန်ပြောတာပါဖြစ်ပါတယ် Okay,